ဒီကောင်းဆောင်မှုနဲ့စီမံခန့်ခွဲရေးပေါ့ဘုံမှာတင်တာနောက်လက်ပြောတယ်မျိုးပဲလေဒီကျွန်တော်တို့ဝန်ထမ်းတွေကိုစိုင်းရင်တမြင့်တင်တဲ့ဟိုလေနောက်တို့ကောင်းဆောင်မှုတင်ရတယ်ကောင်းကောင်းမှုမှုလက်တို့ရတဲ့ပြည်သူချမ်းမှာကွင်းဆင်းတဲ့အချိန်မှာမှန်ကန်တဲ့စီမံခန့်ခွဲမှုလုပ်ငန်းတွေလုပ်သွားနိုင်အောင်နောက်တရားမျှတစွာနဲ့ဒီလူထုတွေကိုဥဆောင်သွားနိုင်အောင်ဥဆောင်တော့တောင်းနောက်ဒီအုပ